အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုလေးကတော့ကိုမိုက်ကေးရပါတော့မေတီနဲ့ဗီဒီယိုကောခေါ်ပြီးတော့ပါတော့စကားပြောထားတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်နော်အဲ့ဒီဗီဒီယိုကောထဲမှာဘာတွေပြောထားလဲဆိုတော့ကျွန်တော်တို့တစ်ချက်လောက်သွားပြီးမှ reaction လုပ်ကြည့်အောင်နော်အဲ့ဒီဗီဒီယိုဖိုင်ပြီးတဲ့ခါမှာလည်းသူဇော်ဘိုးဟင်းကတစ်ခေါက်ပါတော့ဇော်ဘိုးဟင်းကိုပြောထားတဲ့ဗီဒီယိုဖိုင်လေးလည်းရှိပါတယ်နော်ပြီးတော့ဗီဒီယိုဖိုင်နောက်ခုကြည့်ရမှာဖြစ်ပါတယ်နော်ပထမဆုံးကျွန်တော်တို့မိုက်ကေးကမေတီနဲ့ဗီဒီယိုကောခေါ်ပြီးဘာတွေပြောကြလဲဆိုတော့တစ်ချက်လောက်သွားကြည့်လိုက်အောင်နော်မေဒီယာပြောတာဟုတ်ပါရှင်။မိုက်ကယ်ရဲ့မျက်နှာကိုဟိုနေမြို့ပေါ်ရောက်တဲ့အခါမိတ္တူကူပြီးတော့ဖယ်နေရမှာထားမှာ။ခါချက်ကိုလည်းဘုံနားလည်းပြောင်းလေ။ခါစားချက်ကဘလို့နားလည်းပြရမှာလဲ။တော့ကြည့်ပါလား။ဟဲ့ဒီကိစ္စမှာပါဝင်ပတ်သက်ခဲ့ခြင်းလည်းမရှိဘူးလေကိုရဲ။ပါဝင်ပတ်သက်ခဲ့ခြင်း။ဒီကိစ္စကမေဒီယာသူကဘာဖြစ်လို့လဲ။ဟိုလည်းအခုလို့ဆိုတာဝေခံရတဲ့တက်ပြီးတော့ရှိလေဗျာเนาะအမှန်တရားကိုလက်ခံရတဲ့တက်ပြီးတော့မွေးပြီးဟိုနဲ့အဖသမီးပဲမင်းအောင်လိုက်သမီးတွေဟဲ့လားเนาะအာမင်းအောင်လိုက်သမီးတက်ပြီးမရှိဘူးလားကျွန်တော်မေးချင်တာလေးကမဟုတ်လေအခုဟိုမိုက်ကယ်ရဲ့ပုံကိုမိတ်တူကူပြီးတော့မျိုးပေါ်ရောက်ရင်ဟိုဗါလဲအဲမတည့်ရနေရဖယ်နေရာလေးမှာထားမယ်ဖယ်နေရာကြောက်ပြအောင်ဖယ်နေရာမှာထားမှာကဆင်းလာပြီးတော့မှကျွန်တော်ကအဲ့ဒီအရာလေးကိုကျွန်တော်ရိုက်ရိုက်မှာရိုက်မှာနော်ကျွန်တော်ရိုက်မှာကျွန်တော်ရှိနေတာနော်အမမေတီရှိနေတယ်ပြန်လာပြောတဲ့ချိန်မှာတော့ရိုက်မှာကျွန်တော်ပြောပြသမောင်စစ်တပ်ကိုထောက်ခံတဲ့ရည်ရချက်အဖသမီးအစင်လာလောက်ခဲ့တာတော့ချက်ဖို့အင်ကြီးနဲ့အမောတာအတော့ကိုဘာလို့ချက်လဲဆိုတော့ဟိုလိုကြီးရောက်ပါဘူးကိုကတော့ငိုနေတာဟိုကျွန်တော်တို့ကံပလဲဆိုတာဒီမော်ရင်းရှိတော့စစ်တပ်ကအကြက်လာဝင်ထွက်သွားတာမှုရှိတာပေါ့နော်အဲ့ဒါကလည်းအဲ့ကိုကစစ်သားရင်းနဲ့လည်းဟိုတင်းတင်းဆိုတာကိုယ့်မှာဝင်ထွက်ပါလာသားတော့သက်တိုင်းပြင်းလာဟုတ်ငါကိုရင်းနှီးဆွေးရှိတာပေါ့ဟာမမဟုတ်ဘူးမေတီမေတီရမေတီညာလက်ကိုမိုင်ကိုညာလက်မေတီယူထားတဲ့မေတီရဲ့ယောက်ျားစစ်ခွေးဟလားအာတောင်းဝင်ကြတဲ့နေရာမှာတော့မေတီရလိုက်နေတာလေဟုတ်ကဲမောတိကြတိမေတီရယောက်ျားစစ်ခွေးပါဟုတ်ပါလိမ့်ရှင်တမန်ကစစ်သားပါရှင်ဟုတ်စစ်သားမဟုတ်ဘူးစစ်ခွေးပါကြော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 ကျမယောက်ျားစစ်ခွေးပါလို့ပြောကြတယ်။အဲ့တော့ပို့လို့ထားပါတော့။မဟုတ်ပါဇက်ကပြောကျမယောက်ျားအခုလို့ပြောသလိုစစ်ခွေးပါလို့ပြောကြည့်ရအောင်။ဟုတ်ကဲ့။အဲ့လိုကြီးမပြောခိုင်းပါနဲ့ကိုရဲ။အဲ့လိုကြီးမပြောခိုင်းပါနဲ့။စစ်ခွေးလို့မပြောခိုင်းဘူးပေါ့။ရတယ်ခံယူချက်လေးကိုကြိုက်တယ်။မယောက်လိုက်ကိုထောက်ခံတဲ့တက်တီကိုတော့ကြိုက်တယ်ကျွန်တော်ကသိလား။နော်မယောက်လိုက်ကိုထောက်ခံတဲ့တက်တီအဲ့လိုကြီးပြတ်သားလိမ့်မယ်လို့တော့ပြောမယ်။ဒါမစိုးလို့ပြောလို့ရတယ်။မိမတယောက်ပဲမဲ့အဲ့ဒါတက်တီကိုတော့ကြိုက်တယ်ဟမ်ဟိုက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 ျောင်းကိုနိုင်နဲ့မိမတယောက်ဖြစ်ကြမှာအဲ့ဆိုရောမင်းအောင်နိုင်ယူကိုခွေးနဲ့နိုင်ဟိုကယူထားတာစစ်ခွေးစစ်ခွေးကိုယူထားတယ်ကဲလိုက်ရတော့ပဲပေါ့နော်ဗျာထပ်ပြီးပြောတာရှိတယ်ဆက်နားတော့ကြည့်အောင်အတူရောကျောင်းတော့ခွေးနဲ့နိုင်လို့မရဘူးပေါ့နော်ကျောင်းပြောလို့ပေါ့ဒါကဒလန်ပဲလीနော်အဲ့ဒီဒလန်ဆိုတဲ့ခွေးကိုအကျွန်တော်တို့ကအပြည့်လွတ်လိုက်ရင်အဲ့ခွေးရလက်ပြန်ကိုက်လက်ပြန်ကိုက်ဆိုတော့လေငဲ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 လို့အဲမင်းတို့လို့တော့မင်းတို့ရဲ့အကြမ်းဖတ်တယ်လို့တော့ကိုရီးယားအကြမ်းမဖတ်နော်အကြမ်းမဖတ်ပြီတော့ညာလဲဒလာဒလာမဲပေါ့မဟုတ်လားနော်ဒါကသွေးကြွေးမှာဆွေးနွေးစရာမရှိဘူးဆိုတဲ့အတိုင်းမင်းတို့ဘလောက်အကြမ်းဖတ်ဖတ်တို့ကတော့မင်းတို့လိုပုံရိပ်အကြမ်းဖတ်ဆိုတဲ့ပုံရိပ်တော့မထင်ဟအောင်လှုပ်ဆောင်သွားမှာပဲပေါ့ဟုတ်ကဲ့ပါဒါလေးကတော့ကျွန်တော်တင်ပေးရတာဘာညာဖတ်ပါဘူးမေတီနဲ့စကားပြောပြတဲ့ဆိုတဲ့အရာလေးပါကျွန်တော်ကဒါကတော်လန်ရေးဆိုတော့ကျွန်တော်တို့ပြည်သူတွေရဲ့စိတ်ခံစားမှုကြောင့်
อ่าไล่ลงไม่ย่าอะไรเลยสิเดี๋ยวเต้นลงไม่ย่าอะไรเลยสิเดี๋ยวเนาะไอ้เราจะโอ้จังตัวเราจังพัดลูกจังเราจังพัดลูกนั่งกันก็ตั้งมาไม่ขานายจังว่าสีเนี่ยการเนี่ยการนั้นเนี่ยตัวเนี่ยสูญยาติยาสูญเราดีนะแล้วนักไอ้พวกสีเดียร์เลยสีเนี่ยการเนี่ยการนั้นเนี่ยตัวเนี่ยแล้วนักไอ้พวกสีสูญเราตัวเราจังพัดลูกจังเราจังพัดสูญเราปุ๊ยก็เปล่าลงไม่ย่าเนาะถ้าเป็นแม่ถ้าเป็นแม่ปออ่าฮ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 ่าไป3 3 3นี่มาป่ะเนาะไป1 0 0 3 3นี่1 0 0 3 3 3 3มา3 3 3เลยป่ะเนาะไป3 3มา3 300หลอกอย่ามาป่ะเนาะอะตะไคร้หนูว่าเนี่ยโยเรียไมเคิลโหอ่ะสุ่ยถုတ်ပြီးတော့มาโหว่าเนี่ยลุกไคร้น่ะป่ะพั้นไคร้น่ะป่ะพี่อะกูนอกเดียวก็แมปุตุလို့ပြောเลยเนาะแมปุตุแหละแมปุตุแหละอะแมปุตุก็တော့ तू อ่ะแมปุตุก็တော့ तू อ่ะว่าป่ะအဲ့တော့ကျွန်တော်တို့လည်းပါမှာပါပဲ။တိတ်တိတ်ကြတာပေါ့။အာအဲ့ဒီမိုက်ကရယူရရနေပြီးတော့မှဖန်ွေ3000လား3000လားမသိဘူးစူကြီးထုတ်ပြီးတော့ဖန်ခိုင်းတာပြောတာ။အဲ့ကြောင့်မလို့မိန်းကလေးတွေပေါ့နော်ဟိုမပူတူတို့ပေါ့နော်ဂျန်နေတော့အမျိုးသားရေးဟွာတွေအဲတိုင်းချစ်ပြီးချစ်တယ်ပေါ့နော်တတိတော်ထားကြတတိထားနော်ဘာဘာပဲပြောပြောဟိုခမားတို့မှာအားနည်းချက်တွေရှိတယ်။ဘာလို့ခမားတို့ဘာလို့အားနည်းချက်ခမားတို့ကမိန်းကလေးလည်းဖြစ်တယ်ပေါ့ဗျာနော်မိန်းကလေးလည်းဖြစ်တယ်။အသွားလားအနေတိုင်းကိုတည်တည်ချာချာဆင်ခြင်းတကုတ်ကုတ်ဖြစ်လာရင်ခမားတို့မှာလည်းပွင့်နေပြောရင်ဘာမှရှိတာမဟုတ်ဘူး။နော်။အေးကျွန်တော်တို့ကတော့အေးဆေးပဲ။နော်ကျွန်တော်တို့ကဟိုဒီကျောင်းကျောင်းလေးတယောက်နှစ်ယောက်လောက်ကိုတော့ကိုနဲ့သူနဲ့ဆိုရင်တော့ပြန်ပြီးတော့ခုခံကာကွယ်နိုင်တဲ့အနေအထားမျိုးရှိတယ်အဲကျွန်တော်တို့ကပေါ့နော်ကျွန်တော်အနေနဲ့ပြောတာပေါ့နော်ခင်ဗျားတို့မိန်ကလေးတေချာလို့လားလို့ဇော်ဖုံးဟိတေချာလို့လားလို့တေချာလို့လားလို့တိတ်ပြောမကြည့်နဲ့တော့သေးကြလားတေးချာချာစင်စားဘာခိုင်းနေတယ်လို့ပြောတယ်နော်အဲ့မှာစုမေးထုတ်ပြီးတော့ပြောတာပဲဟောအဲ့တော့ကျွန်တော်တို့တော့မလွယ်ပါဘူးလှုပ်ကြည့်ပါလွယ်မယ်ထင်လှုပ်ကြည့်လိုက်ပါနော်ကိုယ်လည်းအသက်ဆုံးရဲတယ်ဆိုရင်သူများအသက်ကိုတတ်မှာဆိုရင်တော့ဟိုပြောပြတာပါနော်သူများအသက်ကိုတတ်ဖို့လိုက်ချမ်းတယ်ဆိုရင်တော့ကိုယ့်အသက်ပေးရရင်လည်းမနှမျောနဲ့ခင်ဗျားတို့လာလှုပ်ပါစေကျွန်တော်ဆူတောင်းနေတာမပူတူစူးကြီးမထုတ်ရသေးပါဘူးအဲ့လောက်ထိဂယုမဆိုင်နဲ့စူးကြီးထုတ်တဲ့ကပြောမယ်အာမပူတူအလဲလည်းပဲပြောသေးတယ်နော်သူစူးကြီးတော့မထုတ်ထားတာမရှိပါဘူးနော်အခုဒီတယောက်ကလည်းသူတို့စူးကြီးထုတ်တယ်ဆိုတာကအဲ့မီရှိုးတက်တဲ့ဟာတော်တော်ဆိုးရတယ်နော်အဲ့တော့ပြီးသူတွေအစသူကချက်ချင်းထုတ်လိုက်တာပေါ့နော်မပူတူတို့ကတော့ရူလာမလို့တော့မသိသေးဘူးနော်ကျွန်တော်တို့လှုပ်ဖို့မလွယ်ဘူးတဲ့ဇော်ဖုံးဟဲ့ပြောနေတယ်မလွယ်ဘူးလို့ထင်တယ်ပေါ့တေချာလို့လားလုတ်ပါစေလို့ဆွတောင်းနေတယ်ပေါ့တေချာလို့လားရင်ထဲကပါလို့ပြောနေတာလားဟန်ငိဥတို့ကြော်စွာတို့ PDF ကိုထုတ်ပန်ပါလေဆိုပြီးတော့ပြည်တွင်းကပြည်သူတွေကိုဒုက္ခပေးခဲ့တာတွေပြည်ပမှာရှိတဲ့ပြည်သူတွေကလှုပ်လို့ရတယ်ဆိုတဲ့အကြောင်းကိုတယောက်ချင်းစီကိုလှုပ်ပြသွားမှာစောင့်ကြည့်ကြားလားနော်ဒီလားကျွန်တော်လာလှုပ်လို့မရအောင်ကျွန်တော်ခမားတို့အလောင်းကိုခမားတို့လာလှုပ်ကြတဲ့လက်နဲ့ဒီပါရလာရင်အဲ့ဒါထုတ်ကအော်တိုနာမည်ကြီးသွားအောင်နော်啊走不回走不回走不回去古风古风古风那屁股嘛喏哎呀看看都得理他了漏下来听漏起来喏
ပြီးမှတော့အမုံတရားတွေခင်ဗျားတို့မိသားစုတွေတိုင်ပင်လိုက်အောင်ကျွန်တော်လုပ်မယ်ဆိုရင်နော်ငါစောဘုန်းကြီးလုံးချံမှာတိုင်ပင်တာပြီးခင်ဗျားတို့မိသားစုတွေကျွန်တော်စိတ်နာပါမှကြောက်လို့ခင်ဗျားတို့ကျွန်တော်လုံးချံမဲ့မိသားစုမင်းနာမည်ကြီးကျင်တာလားစစ်ကောင်စီကပေးတဲ့ຢາດູດີລູຈິນາລາတော့မသိဘူးအဲ့ဒါလောက်ທີ່စိန်ခေါ်နေတယ်ဆိုရင်ငါလူကြော်လိုက်မယ်เนาะဆောဘုံဟေးဘယ်နေရာမှာနေလဲငါအရင်ထောက်ကြည့်လိုက်ကြားလားအဲ့လောက်ທີ່သွေးစာနေတယ်ဆိုရင်စောက်ကြည့်ပေါ့ဟာအဲ့လိုမျိုးတော့ငါ့ကိုလုံမယ်ဆိုရင်တော့ငါမင်းတို့တရားဝင်လိုက်လွင့်ပြီးတော့သွားတာနော်ငါပြည်ဦးလျာနေတက်လာတယ်ကစီဆိုင်နေစီဆိုင်နေငါစီထက်နော်ငါမရိယာတောင်ကြီးတက်လဲငါတရားဝင်လိုက်လွင့်နေနော်မင်းတို့လည်းသိပါရဲ့ဒီဘဲကိုလုံလို့မရွယ်ဘူးဆိုတာမင်းတို့သိတယ်မင်းတို့စောက်ချောက်နေနော်မင်းတို့ကောင်းနေမင်းတို့ငါပြောတယ်လက်လက်မဲ့တဲ့ပြည်သူလူထုတွေမိမတွေကိုမင်းတို့အောက်တန်းသားတွေဟဲ့လားနော်မင်းတို့အောက်တန်းသားတွေမင်းတို့ငါအဲ့နေရာမှာငါအမေငါညီမအတော်လို့မင်းတို့မစင်လာအောင်လားမိမတယောက်မင်းတို့ကအောက်တန်းစားတွေတဲ့မင်းပါဇာနော်အာဖြဲပြီးသေးပေါက်ထဲရမယ်သိလားနော်ဟဲ့လားစစ်ကောင်စီက PDN နဲ့အချက်ဆက်ရှိပါတယ်ဆိုပြီးယောက်ျားဖမ်းလို့မရရင်မိမဖမ်းမိမဖမ်းလို့မရရင်မူโจအကြောင်းကမူโจကလေးကိုဖမ်းတာယောက်ျားတွေအလုပ်ပေါ့ဟဲ့လားဟမ်မင်းပြောချင်တာဟမ်ဌာနကမှာတာထုတ်ဖို့ရေးလောက်တာဘာမသိညာမသိဘူးမသိဘာမသိမြန်မာနိုင်ငံကမိဘတွေကိုလိုက်ဖမ်းတာအဲ့ဒါ2008ဖွဲ့စည်းပုံအခြေခံဥပဒေဘယ်ပုံမှန်မှာလဲဟမ်အဲ့ဒါတရားတဲ့ပေါ့ဟမ်စော်ဘုံဟိမင်းကိုမိတဲ့အခါအာဖြဲပြီးသေးပေါက်ထဲတဲ့နေ့ရင်ထဲမှာရွာတဲ့မိုးဆိုပြီးတော့အယူတယောက်လို့ဒူးထောက်ပြီးအတနာခံလို့တနာမဲ့တဲမှာမင်းမပါဘူးနော်ဇော်ဖုံဟိန်ဟမ်မင်းတို့ဒီဘက်နောက်ပိုင်းမှာမင်းတို့ငါဆိုရင်မင်းတို့ကွာအတရားရအရှင်ရရလိုချင်နေရပါနော်ငါလည်းလာလို့ပါသေးဘူးဆူတောင်းတာဗျဒီကြလို့လားလို့အလုံးတော့အဲ့ဒါသူချကိုချနဲ့ကနာမည်ငါမင်းတို့တင်ပေးလိုက်တဲ့ဥစ္စာငါနာမည်ရတမိုင်းတွင်သွားမှာဟုတ်လို့လားနော်တမိုင်းမင်းတို့တော့လာလို့ကြလို့ငါမသိမင်းတို့တည်သွားရင်ငါတမိုင်းတွင်ဦးမှာအဲ့ဒါဆရာကြီးတည်ဦးမှာဇဘွင်းကတော့နော်တတိခဲကြီးပေါ့တေးကြလို့လားမင်းရဲ့မျက်လုံးမှာကြောက်သွေးတွေပါနေတယ်နော်နော်ပုတ္တမလေးရလဲတိုင်းပြောင်းပြန်တက်တယ်တဲ့တိုင်းပြောင်းပြန်တက်တယ်တဲ့ပုတ္တမလေးရလဲပြောနေတယ်ငါမဲတီမဟုတ်ဘူးနော်တဲ့ဒေဂျာလို့လားဒီနေ့မိုက်ကယ်တော့မဲတီနဲ့တော့စကားပြောပြီးပြီနော်အဆင်ပြေပါလေအများကြီးတိတ်မပြောဘူးမိုက်ကယ်ရဲ့မျက်နှာကိုမိတ္တူဆိုင်မှာတွတ်ကူးပြီးတော့မှသူ့ရဲ့ခိုးနေရာလေးမှာကပ်မယ်တဲ့အခုမိုက်ကယ်ကမိသွေးနဲ့စင်ကပ်မှုတေးကြလို့လားဇော်ဖုံဟိတ်မင်းတို့ကိုယ်ခွင့်နေတဲ့ပောက်ကိုတော်ဆိုတဲ့ထုံထောင်နမကြောင်လို့ငပောက်ပါတခါလဲပြောပြလိုက်အဲ့နှစ်ဖူးကဒံရလေးရကြည်ဒံရနော်ကဘာပကဘာပအကျံဖကဘာပဖာကြနေတဲ့မဘတာမှုဒဝါလာကြီးအလွန်သုံးတက်တဲ့ငပောက်ပါပြောလိုက်နော်ဟာမီးရှို့ခံထိတဲ့ခလေးနှစ်ယောက်ကိုကြည်ပြီးဝမ်းတာနေတဲ့မင်းတို့ရဲ့မဘာတာကတုံးနေရငါတို့ကိုးကွယ်နေတဲ့ဗုဒ္ဓဘာသာဗုဒ္ဓမြတ်စွာဘုရားရဲ့တားတော်မဟုတ်ဘူးနားလေလားနော်ငါတို့ကိုးကွယ်နေတဲ့ဗုဒ္ဓဘာသာဗုဒ္ဓမြတ်စွာဘုရားအတ္တလိုကိုယ်နဲ့မတူကိုယ့်ရန်သူမိရှု
တက်နေတာဟိုအာမပီဘူးနားလေလားဇော်ဖုံဟေးမင်းနားလေလားမင်းတို့ရဲ့လက်ပေါ်မှာဖျောင်းတိုင်ဇက်လေးချကြည့်လိုက်မင်းတို့ဘလို့ခံစားမလဲလို့နော်ဗုဒ္ဓဘာသာထွန်းကားပါတယ်ဆိုတဲ့နိုင်ငံကအဲ့တလို့ရရဆက်ဆက်အကြမ်းဖက်တက်ဖြတ်တာဟေးတလားအောင်ကိုလူမျိုးကိုမတက်ဘူးမင်းတို့ကိုယ်ဝင်နေတယ်မင်းတို့အဖအတတ်တာအဲ့ဒါကြောင့်အဲ့ဒီအဖကိုဘောကိုစုပ်လိုက်ငုံလိုက်လုံနေတယ်မင်းတို့ရဲ့မိစ္ဆာကောင်းနေဟုမကြမီလာမီလို့စောဖုံးဟိန်မေဘာစကားကိုခဏယူသုံးပြီးပြောရမယ်။လုံမရတာဘာမှမရှိဘူး။တရားတယ်မယ်။အကုန်လုံရတယ်လို့ဟုတ်ကဲ့ဒါကတော့ကိုမိုက်ကဲရဲ့ဗီဒီယိုဖြစ်ပါတယ်နော်။မေတီကိုဖန်ဆီးထားပေးမယ်။ဘာမှမလုပ်သေးဘူးပေါ့နော်။အေးအေးစီစီပဲကောင်းကောင်းမကျွေးမဆောင်ရှောက်ထားရဲဆိုတာကိုသိရပါတယ်နော်။ဟုတ်ကဲ့ဗီဒီယိုအဆုံးထိကြည့်ပေးသူရောက်ဆိုင်ကိုထူးပဲကျေးဇူးတင်ပါတယ်။ကျွန်တော်နောက်ဗီဒီယိုတစ်ခုနဲ့ပြန်တွေ့ကြလာပါတော့နော်။